အားလုံးပဲမင်္ဂလာပါဒီဗီဒီယိုမှာဆွေးနွေးရှင်းပြပေးမယ်အကြောင်းအရာကတော့ဒီမှာရှိတယ်เนาะပန်ကာပေါ့ဒီပန်ကာမော်တာမှာဒီမှာကျိုးဒီမှာ6စပါတယ်เนาะဒီကျိုး6စပါတဲ့ပန်ကာတွေမှာเนาะပါဝါဓာတ်ရိုက်เนาะပေးရမယ်အစပေါ့เนาะဒီဗီဒီယိုမှာပါဝါဓာတ်ရိုက်ပေးပြီးတော့ဒီမှာဆိုလို့ရှိရင်ဒါစပီ1 2 3ဆိုပြီးတော့တကြိုးကဒါခွဲပြီးတော့ပေးရမယ်တစားကတော့ပါဝါဓာတ်ရိုက်ပေးရမယ်ပေါ့เนาะဒီဗီဒီယိုမှာတော့ဒီမှာကျိုးเนาะပါဝါဓာတ်ရိုက်ပေးရမယ်ကျိုးစဘယ်ကျိုးစကိုပါဝါဓာတ်ရိုက်ကျွေးပြီးတော့เนาะဘယ်ကျိုးစတွေကိုဒီမှာခွဲရမလဲပေါ့เนาะဒီမှာဆိုလို့ရှိရင်ဒါပါဝါဓာတ်ရိုက်ပေးရမယ်ကျိုးစရှာတဲ့နည်းကိုဒီမှာရှင်းပြပေးမယ်အဲ့တော့ဟုတ်ပြီဒီမှာအဲ့ဒါဘယ်လိုလုပ်မလဲဆိုလို့ရှိရင်ဒီမှာဒီ digital meter ပေါ့ဒီ digital meter မှာဒီမှာဒီ scale เนาะဒီမှာဒီ continuity scale မှာဒီမှာထားလိုက်မယ်เนาะဒီမှာထားလိုက်မယ်ထားပြီးရင်ဒီမှာဒီ product နှစ်ချောင်းယူလိုက်မယ်เนาะဒီမှာယူလိုက်မယ်ယူပြီးတော့ကြတော့ဒီအနက်တန်ကိုဒီမှာစိုက်မယ်အနီတန်ကိုဒီမှာစိုက်မယ်စိုက်ပြီးတော့ကျွန်တော်တို့ကဘယ်လိုလုပ်ရမလဲဆိုရင်ဒီမှာဒီကျိုး6စာတွေကเนาะကြိုက်တဲ့တစယူလိုက်မယ်เนาะယူမယ်ယူပြီးတော့ကျွန်တော်တို့ကဘယ်လိုသိချင်တာလဲဆိုလို့ရှိရင်ဒီမှာဆိုလို့ရှိရင်ဒီကျိုးကိုယူလိုက်မယ်เนาะယူပြီးရင်ဒီမှာဒီလိုထိထားလိုက်မယ်ထိထားပြီးတော့ဒီကျိုးကျန်တဲ့5စာကိုလိုက်ပြီးတော့ဒီမှာထိကြည့်မယ်လိုက်ပြီးထိကြည့်တဲ့အခါမှာအတန်မြည်တဲ့ကျိုးအဲ့အတန်မြည်တဲ့ကျိုးကိုရှာရမယ်เนาะဒီမှာဆိုလို့ရှိရင်ထိကြည့်မယ်အတန်မမြည်ဘူးဒီမှာထိကြည့်မယ်เนาะဒီမှာလည်းအတန်မမြည်ဘူးအော်ဒီမှာအနက်ကျိုးเนาะဒီမှာအနက်ကျိုးကိုထိလိုက်တဲ့အခါမှာအတန်မြည်တယ်ကျန်တဲ့ကျိုးတွေလိုက်ထိကြည့်မယ်ဒီမှာအနီကျိုးထိမယ်အတန်မမြည်ဘူးเนาะဒီမှာအပြာကျိုးကိုဒီမှာထိကြည့်မယ်အတန်မမြည်ဘူးเนาะအတန်မြည်တာဘယ်ကျိုးလဲဆိုရင်ဒီမှာအဝါနဲ့အနီနဲ့အဲ့တော့ဟုတ်ပြီဒီမှာဒီနှစ်ကျိုးတွေကကြိုက်တဲ့ကျိုးကိုပါဝါဓာတ်ရိုက်ကျွေးလို့ရတယ်เนาะဟုတ်ပြီเนาะဒါဆိုလို့ရှိရင်ဒီမှာဒီဗီဒီယိုမှာပါဝါဓာတ်ရိုက်ကျွေးရမယ်ကျိုးကိုဒီမှာเนาะရှာတဲ့နည်းကိုနားလည်လိမ့်မယ်ထင်ပါတယ်เนาะနောက်ဗီဒီယိုမှာဆိုလို့ရှိရင်ဒါ capacitor တက်ရမယ်ကျိုးပေါ့เนาะဟုတ်ပြီเนาะ capacitor တက်ရမယ်ကျိုးတစ်စပေါ့ဒီမှာဆိုလို့ရှိရင်ဒါကဒီလိုတက်ရမယ်ပေါ့ဒီနှစ်စတဲ့တစ်စเนาะဒီလိုတက်ပြီးတော့ဒီတစ်စကိုပါဝါဓာတ်ရိုက်ကျွေးရမယ်ဟုတ်ပြီเนาะဒီဟာကိုဒီတက်ရင်လည်းရတယ်เนาะဒီမှာဒီလိုတက်မယ်ဒီတစ်စကိုပါဝါဓာတ်ရိုက်ကျွေးမယ်ဟုတ်ပြီเนาะဒါပေမဲ့ဒီဘက်မှာတစားကြံနေတဲ့ capacitor ကအဲ့တော့ဒီတစားကိုဘယ်မှာတက်ရမလဲဆိုတာကိုနောက်ဗီဒီယိုမှာเนาะရှာတဲ့နည်းကိုရှင်းပြပေးမှာဖြစ်တယ်เนาะဒီဗီဒီယိုမှာတော့ဒီပါဝါဓာတ်ရိုက်ကျွေးရမယ်ကျိုးเนาะစာကိုရှာတဲ့နည်းကိုရှင်းပြပေးတာဖြစ်ပါတယ်เนาะနားမလည်တာရှိရင်လည်းမေးမြန်းနိုင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ